မော်ကုတ်ပြင်ဦးလွင်လမ်းပေါ်ကတောင်လီရွာဘလူးကြီးရာစွန်းကြောင်းပြောကျင်နေပြယနေ့ခေတ်အထိတောင်ပေါ်ရွာတွေမှာနတ်စင်တော်တော်များများကိုတွေ့မြင်ကြရမှာပါရွာရဲ့အလယ်နေရာမျိုးတွေမှာသာတွေ့ရတက်တဲ့ဒီနတ်စင်တွေမှာအနော်ထားမင်းကြီးသုံးဆွဲကင်ဆောင်ခဲ့တဲ့လှမ်းတန်လျက်စတဲ့လက်နက်ကိရိယာပုံလူတွေကိုတင်ဆောင်ပူဇော်ထားတာယနေ့တိုင်မြင်ကြရမှာဖြစ်ပါတယ်တောင်လီရွာနီးကားလမ်းပြီးဘလူးကြီးရှိရာနေရာအနီးနားမှာရွာအမည်တွေဟာဒီဘလူးကြီးကိုအနော်ထားပြင်လိုက်လံနှင်းနှင်းစဉ်အမှတ်တရနေရာတွေကိုမှဲ့ခေါ်ထားတယ်လို့ဒေသခံတွေကပြောပါတယ်ဘလူးကြီးဦးကောင်းကိုယနေ့မြင်နေရတဲ့အတိုင်းတည်ရှိနေတဲ့တောင်ပေါ်တဝိုင်းဟာဘလူးကြီးရဲ့ခန္ဓာကိုယ်မှထွက်တဲ့သွေးတွေချင်းချင်းနီနီတာကြောင့်ဒီတောင်ပေါ်ရွာကိုတောင်လီရွာလို့လည်းခေါ်ပါတယ်အဲ့ဒီရွာရဲ့အောက်ဘက်မှာရှိတဲ့ပောင်ခေါ်ရွာဆိုတာဟာအဲ့ဒီတုန်းကအနော်ထားပြင်ကဓာတ်နဲ့ခုတ်လိုက်ရမှာပောင်ကိုသာခုတ်မိတာကြောင့်ပောင်ခုတ်ရွာအခုပောင်ခေါ်ရွာလို့ဖြစ်နေတယ်လို့ဆိုပါတယ်။မောကုတ်ပြင်ဦးလင်ကားလမ်းမှာရှိတဲ့နတ်ပဲ့ချောင်းပေါ်မှာတိဆောက်ထားတဲ့လေကြီးတရာတစ်ဖက်ကမ်းမှာရှိတဲ့နားမျောရွာဆိုတာလေ။အဲ့ဒီဘလူးကြီးဟာနတ်ပဲ့ချောင်းတစ်လျှောက်ပြေးလောပုံအောင်ရမှာအဲ့ဒီရွာနေရာမှာအနော်ထားပြင်ကနားနေတော့မျောကြည့်ရနေရာဖြစ်တာကြောင့်နားမျောအခုနားမျောရွာလို့ဆိုပါတယ်။မောကုတ်ပြင်ချန်လေကြီးရွာဆိုတာဟာအဲ့ဒီဘလူးကြီးကိုလိုက်လံနေနေစဉ်လှဲကြည့်ရနေရာဖြစ်တာကြောင့်လေကြီးအခုလေကြီးရွာဆိုပြီးအထိမ်းမှတ်နေရဖြစ်တယ်ဆိုပါတယ်မိုင်းမောစော်မောကြီးဆပ်လုံဟုံမင်းကပြည်သူတွေကိုအထိမ်းမှတ်နေရတွေမှာရွာတီးစီပါတယ်အနော်ထားမင်းကြီးကိုဂုံပြုမှဲ့ခေါ်စီခဲ့တယ်လို့လည်းဆိုပါတယ်အဲ့ဒီတော့ကဘလူးကြီးဟာကြီးမားထွားချိုင်းတန်မာလှတာကြောင့်တော်ရုံခုတ်ထိမိတဲ့နေရာတွေဟာသွေးမြပြင်မထွက်တာသာမကဓာတ်ခုတ်မိတဲ့နေရာတွေဟာတခဏတည်းမှာပဲပြန်လည်ဆက်သွားတယ်ဆိုတာထူးခြားလာပါတယ်ဘလူးကြီးကိုလက်ရဖမ်းဆီးရမိရမှာရင်ကိုခွဲကလီသားတွေကိုထုတ်ပြီးတက်ဖြတ်ခဲ့တယ်လို့ဆိုပါတယ်ယနေ့တိုင်တွေ့မြင်နေရတဲ့ဘလူးကြီးဦးကောင်းနီးမှာရှိတဲ့ကြောက်တော့မမဲတွေဟာအဲ့ဒီကလီသားတွေလည်းဖြစ်တယ်ဆိုပါတယ်ဘလူးကြီးရဲ့ကလီသားတစ်ခုကိုအနော်ထားပြင်တမင်းမစဉ်သူ့ရဲ့ခြေရထိုင်ကြံရစ်ခဲ့ကောင်ကိုလည်းအဲ့ဒီဘလူးကြီးအနီးမှာရှိတဲ့ဇရက်ထဲမှာမြင်နိုင်တယ်လို့လည်းဆိုပါတယ်တချို့ကဒီရဟာဘလူးနှလုံးဖြစ်ပြီးဓာတ်နဲ့ခုတ်ဖြတ်ထားတဲ့အောင်လှုပ်နေစေဖြစ်တာကြောင့်ဘရင်ကဖနှောင်းနဲ့တက်ပေါက်ရမှာငြိမ်သွားခြင်းဖြစ်လို့ခြေရာထင်ကျင်းခဲ့ကြောင်းလည်းပြောပါတယ်အခုခါလူကြီးတောင်ကျော်လောက်ရှိတဲ့အဲ့ဒီခြေရာခွက်ကိုရွှေ့ချထားပြီးအဲ့ဒီခြေရာခွက်အတွင်းကိုရေလောင်းထည့်ပြီးမိမိလိုရှိရလဲဆူတောင်းပူဇော်ကြတယ်ဆိုပါတယ်ဘလူးကြီးကိုနှိမ်နှင်းပြီးတဲ့နောက်မိုင်းမောဆော်မကြီးဆပ်လုံဟုံမင်းကသူ့ရဲ့သမီးတော်ဆမိုင်းနှက်ခေါ်စောမွန်လာမင်းသမီးကိုအတော်ထားမင်းထံဆက်သခဲ့တယ်ဆိုပါတယ်မိုးကုတ်သမိုင်းပုံရိပ်ဖွဲ့ဝင်တွေဟာမိုးကုတ်ပြင်ဦးလင်ကားလမ်းပေါ်မှာရှိတဲ့တောင်လျာဘလူးကြီးရာစဉ်ကိုအဲ့ဒီနေရာအနီးမှာရှိတဲ့ဒေသခံရှမ်းလူမျိုးတို့ယုံကြည်ပြောဆိုနေကြတဲ့အတိုင်းဘုဟုသုဒအလီနဲ့ပြန်လည်တင်ဆက်ပေးလိုက်ပါတယ်။နားဆင်ပြီးတဲ့အတွက်ကျေးဇူးပါဗျာ။